ကချင်ပြည်နယ်မိုးမောက်မှာတိုက်ပွဲတွေကြောင့်လူ၂၀၀ကျော်တန်းရှောင်နေရပါတယ်ကချင်ပြည်နယ်မိုးမောက်မြို့နယ်မှာတိုက်ပွဲတွေကြောင့်ရွာပေါင်း၂၀ကျော်ကလူ၂၀၀ကျော်ထွက်ပြေးတန်းရှောင်နေရတယ်လို့ဒေသခံတွေကမလာရှိရနေကပြောပါတယ်လိုင်ဇာနဲ့မိုးမောက်ကြောင့်တော့ဖုံးရံပါဝင်ရွာပေါင်း၂၀ကျော်ကဒေသခံတွေဟာပတ်မော မိုးမောင်းတဲ့နေစရာတောင်းရည်တွေထွက်ပြေးတဲရှောင်းနေရပါတယ်မနေ့ကတည်းကပြည်လာတာအကုန်လုံးမပြေးကြဘူးထင်ပါတယ်တချို့ကတော့အိမ်မှာအိမ်ဆောင်တော့ကျင်နေတယ်အဓိကတက်ကြီးပိုင်းနဲ့ကလေးတွေပေါ့သူတို့အရင်လုံးကျွန်တော်နေရာကိုရှောင်ကြတယ်တော့ဖုံးရံတဲ့မိုးမောင်းကြကရွာတွေဒေသခံတွေပြေးကြတာလို့ဆိုပါတယ်ထွက်ပြေးတဲရှောင်းတဲ့ဒုက္ခတွေဟာခရီးရန်ဖျားကြောင်းတွေမှာလက်တလုံးခလုံးနေရပြီးအကူအညီတွေလိ
ဘဂလည်းကိယန်ရေးထဏချုပ်လိုက်စာကိုလက်နက်ကြီးနဲ့ပြေလေးချောင်းကနေတိုက်ခိုက်တာလေးအဆက်မပြေလုံးနေပါလေနှစ်ဖက်တိုက်ပွဲတွေကပြင်းထန်ပြီးရှုပ်ခွေးနေတဲ့အခြေအနေမှာရှိပါလေကိယန်တိုက်ပွဲနဲ့ပတ်သက်လို့တပ်ဘက်ကထုတ်ပြန်ခြင်းမရှိသေးပါဘူးလက်နက်ကန်တိုက်ပွဲတွေကြောင့်နိုင်ငံတော်ဝန်မှာနေရဲစုကထွက်ပြေးရတယ်စစ်ဘေးဒုက္ခသည်ပေါင်းနှစ်တသမာ